မင်္ဂလာပါဒီနေ့ရှင်းပြပေးသွားခြင်းတဲ့အကြောင်းအရာက GED Science မှာအမေးများတဲ့ experiment တွေမှာပါတဲ့ error စီကိုရှာခိုင်းတဲ့အကြောင်းဒီ experiment တွေမှာပါတဲ့ error စီကိုရှင်းချပြီးတော့ experiment ရဲ့ reliability ကို improve တိုးတက်လာစေတဲ့အကြောင်းတွေကိုမေးတဲ့မေးခွန်းတွေကိုတူတူဖြေသွားကြမှာပဲဖြစ်ပါတယ်ရှင်းပြပေးသွားမှာပဲဖြစ်ပါတယ်ဒီချိန်ကတော့ innovative education ရဲ့ co-founder ဒေါက်တာ Mary ပါကဲဒါဆိုကြည့်လိုက်ကြရအောင်နော်ဒါလေးတွေကိုစပြီးတော့မရှင်းပြသေးခင်မှာ well design ဒါမှမဟုတ်ရင် reliable experiment အကြောင်းကိုအနည်းငယ် record ပြန်လုပ်ချင်ပါတယ် experiment is ra ကဒီ well design ဖြစ်ဖို့ဆိုလို့ရှိရင်သူ့ထဲမှာစမ်းသပ်ခြင်းနဲ့အကြောင်းအရာတစ်ချက်ကလွဲရင်ကြံတဲ့အချက်အလက် variables စီအလုံးကိုအတူတူပဲထားရမှာဖြစ်ပါတယ်ဒါကြောင့်စမ်းသပ်ခြင်းနဲ့တစ်ချက်ကိုအစမှပြောင်းလဲခွင့်ရှိရဲ့ကြံတဲ့အချက်တွေကိုအတူတူထားရမယ်ဆိုတဲ့အထိပ္ပာယ်ပဲဖြစ်ပါတယ်ဒီဗီဒီယိုလေးကသူ့ရဲ့ example 1နဲ့2က part 1ဆိုပြီးတော့ဗီဒီယိုတစ်ခုတက်တက်လောက်ထားတာရှိပါတယ် example 1နဲ့2ကိုကြည့်ချင်ရင်တော့ဒီဗီဒီယိုရဲ့ comment မှာပါတဲ့ဗီဒီယိုလေးကိုပြန်သွားကြည့်စေချင်ပါတယ်အခုဆက်ပြီးတော့ example 3နဲ့ example 4ကိုရှင်းပြပေးမှာပဲဖြစ်ပါတယ် example 3ကိုကြည့်လိုက်ကြရအောင်နော် example 3ကဘာမေးရလဲဆိုတော့ what is the most likely reason that the marble reacheda higher distance above ground in test 4 than in all of the other tests test genetic test ဒီ test ဆိုင်ပေါ့နော်ဒီ test 4မှာတဲ့ဒီ marble လေးကတဲ့မြေကြီးကနေထပ်ပို့ပြီးတော့မြင့်တဲ့ distance တခုရောက်နေရဲ့တဲ့ဒါဟာဘာကြောင့်ဖြစ်နိုင်မလဲဆိုတာကိုမေးရပဲဖြစ်ပါတယ်ဒါအောင်နားလည်ဖို့ဆိုရင်တချေရိုးကဒီအောက်မှာပေးထားတဲ့ experiment ကိုသွားဖတ်ကြည့်ရမှာပဲဖြစ်ပါတယ်Marble is tied to a string and taped to the underside of a table so it can swing freely. So the marble တုံးလေးတစ်လုံးကိုသူကကျိုးနဲ့ချီပြီးတော့ဒီ table ရဲ့အောက်ဘက်မှာသွားပြီးတော့ tape လေးနဲ့ကတ်ထားတယ်။အဲ့ဒီခါမှာအဲ့ marble တုံးလေးကလွတ်လွတ်လပ်လပ်ကလေးပေါ့နော်သူဟာလွှဲနေလို့ရမယ်။ဆိုတော့ဒါလေးက table လို့မြင်လိုက်မယ်ဆိုရင်ဒါက table ရဲ့ underside ပါ။ underside ကနေမှသူဟာ string နဲ့ attach လုပ်ထားပါတယ်ဆိုတဲ့အထိပ္ပာယ်ပေါ့။So a marble is pulled back to point A, 36 centimeter above the ground, and then release. So a marble dome to a point A is where niya ma chain ha lai biro. A point A is where niya ga di mye ji ya ni tain ji me so yin, 36 centimeter shi ba de de. A niya ga ni ma tu ga lu cha lai de. Di point A ya ni ma marble dome lu cha lai do tu di point A wo phyat bi yo point C wo phyat bi point D wo yaw twa ma me de. So it continues to point D, at which point the marble paused before starting to swing back towards its starting point. So D lay out to arekha jara tu a khana li D marble li ya yat twa pi ro bian mi ro anao phat ko swing back lou la de. Tu ye na go point ni o bian phyat pi starting point phit de A go bian yau la de. ဒါကို student စီက measure လုပ်ထားတယ် record လုပ်ထားတယ်ဘလို့ measure လို့ record လုပ်လဲဆိုရင်ဒီ position D မှာရှိရဲ့ marble ရဲ့ height ကိုသူက record လုပ်ထားတယ်ဆိုတော့ D ကိုရောက်သွားပြီဆိုရင် marble လေးကဒီ ground ကနေဘလောက်ထိမြင့်လဲဆိုတာကိုသူကဒီအကွာဝေးပေါ့နော်ဒီအကွာဝေးကိုတိုင်ထားတဲ့သဘောပါ So the student repeat the test 5 times their data is shown in the table the same process ပေါ့เนาะဒီလိုမျိုး a ကနေပြီးတော့လွှတ်ချလိုက်ပြီးဒီရောက်သွားတဲ့အခါမှာဒီကနေ ground ကနေပြီးတော့ဒီ point ကိုဘယ်လောက်မြင့်လဲဆိုတာကိုတိုင်းတဲ့ process ကိုသူက9ခါလောက်ဆန်းခဲ့တယ်ဆိုတော့ဒီလိုမျိုးဆန်းရခြင်းကလေ experiment မှာလုပ်ကိုလုပ်တဲ့ကိစ္စဖြစ်တယ်ရလာတဲ့ဒီလိုမျိုးခဏခဏဟိုလုပ်တဲ့ပုံစံချင်းတူရင်ထွက်လာတဲ့အဖြေချင်းကတူနေရဆိုရင်တော့ experiment ရဲ့ reliability ကိုတိုးတက်စေရပဲဖြစ်တယ်ဒါကြောင့်သူကဒီ test ကို9ခါလောက်လုပ်လိုက်တယ်အဲ့တော့9ခါလောက်လုပ်လိုက်တဲ့ခါမှာအဖြေ9မျိုးရလာတယ်ဒီအဖြေ9မျိုးမှာသူခုနကမေးခွန်းမှာပါတယ် test 4ရဲ့အဖြေက35 cm ဖြစ်နေကျန်တဲ့ဟာတွေက32 31 32 32ဆိုတော့ကျန်တဲ့အဖြေလေးကမသိမရင်သူကများနေတယ်အဲ့တော့သိကျင်တာက test 4 result ကများပြီးတော့ error ဖြစ်နေတယ်ไอ้ error ဖြစ်ရတဲ့ reason ကိုရှာခိုင်းတာပဲဖြစ်တယ်ဒီတော့ဘယ်အဖြေများဖြစ်မလဲဆိုတာ choice တွေကိုဖတ်ကြည့်ရအောင်
Now, choice A ga ja ro, the student who released the marble may have pushed the marble toward point D rather than simply releasing it. Tu ye process ma, tu a marble go release, lut cha lai ya mis ra ba de. Alo lut cha lai de so lo shin di dai le be let lut lai ga bo no. Lut lai tu a du a ta ya le swing phit twa bi yo, a naw phat go byan bi yo tat la ma phit de. Ara ma hoh be ne, tu a marble nenele a ton mi yo push lut lai me so yin marble le ya a shi o nenele po yauk twa me. Po yauk twa me so re a dei be ga di a mat tan nenele myin ne niya o yauk twa li me. Yauk twa yin di ga ni ground o byan tai ne kha ma myin ni li me. Number 4 ga le mien ni da phit de atwa ground ga ni po mien ni da phit de atwa number A ma yi tha de sa chang ga yauti shi da tu experiment lout de akha ma lout lite de ni lan ma error li pa twa da bo no ah di dai mae hlo a mae sa ton lite de lo twa pyo chin da di lo A ya phit nai ni da ba mae B C D o le phat chi ja ya aw B ga the student who released the marble may have released it from a height lower than 36 centimeter. So D marble le o hlo lite chang da ga de. Ah tu a A point ma di 36 centimeter than nain ne point ko ne hlo lite da phit me. So D amak ga 36 centimeter. Tu than nain ne point so yin di na law phit ma bo. No so di na law ga lwat cha lai yin D o yauk de kha ma le ah nago D amak tha po wi nain ne niya o shauk twa ma. Error ta ga adeibe mshi. Ba bi lo le so ro test 4 ma ya de phie ga po myin ni da mlo. So ro A ya long wa adeibe mshi A o ma ywe jin mu. A ro B o B bi do ro C o ji ya. The student who released the marble may have released it too soon. So ro ka myan myan le myan myan le lwat lai lo phit le me so ro myan myan le so re adeibe ya a chain ne be sain ne. Akhu di ma error phit ni da ga distance li no so distance to height to ma error phit ni ya so ro a chain ne ma sain mu a ro da yi ya ma ni ba de di ya ja ro the student who released the marble may have waited too long to release the marble da le di dai me saung ne a chain ja twa lu phit le me lu tu a pyo ra so ro da le a chain me distance le ma hoh bu height le ma hoh bu a ro ti che ro error sha ni da ga distance to height to go sha ni ya phit de a twa di ya le ma ba de ဒါကြောင့်အားလုံးနဲ့မှာအကောင်းဆုံးအဖြေဖြစ်တဲ့choice A က correct answer ပဲဖြစ်ပါတယ်။ဒါဆိုရင်တော့ဒီ example 3လေးကိုအားလုံးနားလည်မယ်လို့ယုံကြည်ပါတယ်။နောက်ထပ် example တစ်ခုကိုတူတူကြည့်လိုက်ကြရအောင်။ So, which of the following changes is the best way to improve the design of this experiment by reducing possible sources of experimental error? So ဒါကလေဒီ experimental error ကို short ချခိုင်းနေပုံစံပဲဖြစ်ပါတယ်။ဆိုတော့ error ရှာပြီးတော့ဖယ်ပေးရမယ့်သဘောပေါ့နော်။ Mitch is conducting an experiment to see if objects with more mass fall at a faster rate. ဆိုတော့သူက experiment တစ်ခုလုပ်တယ်။သူသိချင်တာကဘာလဲဆိုတော့ mass ပိုများတယ်ဆိုရင်မြန်မြန်များပိုပြုတ်ကြမလားဆိုတာကိုသိကျင်တယ်။အဲ့တော့သူသိကျင်တဲ့အကြောင်းအရာက mass ပိုများရင်မြန်မြန်ပိုပြုတ်ကြမလားဆိုတာသိကျင်တာ။အဲ့တော့ mass များတဲ့ကိစ္စအရင်လာရမယ်။ညဆိုတော့ तू ကအရာဝတ္ထုတွေကိုယူမယ်။အဲ့အရာဝတ္ထုလေးတွေကတချို့ mass လေးတွေကနည်းမယ်။တချို့ mass လေးတွေကပိုပိုများလာမယ်။အဲ့အားလေးတွေကိုပြစ်ချကြည့်မယ်။အာပြစ်ချတဲ့အခါမှာမြန်မြန်များပိုပြုတ်ကြမလားဆိုတာကို तू ကကြည့်မှာ။ဒီတော့ဒီဟာဒီမတူအောင်ထားထားမယ်အကြောင်းအရာပေါ့နော်ကြံတဲ့ဟာတွေအကုန်လုံးကတူတူထားထားရမယ် She has a volleyball, a bowling ball and a soccer ball of approximately the same size အဲ့တော့သူကဘာလုပ်လဲဆိုတော့ဒီဘောလုံး၃လုံးယူတယ်ယူတဲ့အခါမှာအဲ့ဘောလုံး၃လုံးရဲ့အရွယ်အစားကလေခက်စင်စင်လေးတူပဲအဲ့တော့သူက mass မတူတာကိုပဲသိချင်တာ size ကိုမသိချင်ဘူးဆိုတော့ size ကိုတူအောင်ထားတာကတကယ်တမ်းကကောင်းတဲ့အချက်ပဲဖြစ်တယ်She drops each of the balls from a height of 15 feet and records the time it takes for each to hit the ground. ပြီးတော့သူကဘောလုံးတစ်လုံးချင်းစီကိုအမြင့်15ဗီကနေမှပြစ်ချတယ်။ပြစ်ချပြီးတော့အဲ့ဒီမှာမြေကြီးကိုထိဖို့အတွက်အချိန်ဘယ်လောက်ယူလဲဆိုတာကိုသူဒီ record လုပ်ခဲ့တယ်တဲ့။ဒီတော့ဘောလုံး3လုံးလုံးကိုသူကပြစ်ချတဲ့အမြင့်ကလေ15ဗီဆိုရဲအမြင့်အတူတူပဲဖြစ်တယ်။
အဲ့တော့တည်ချင်တာကမတ်မတူရင်ဘာဖြစ်မလဲဆိုတာတည်ချင်တာဒါကြောင့်ကြံတဲ့ဟာကိုတူတူထားထားတယ်စိုက်စ်ကိုတူအောင်ထားထားတယ်ပြစ်ချတဲ့အမြင့်ကိုတူအောင်ထားထားတယ်ဆိုတော့ဒီ experiment ကဒီအထိတော့ပြဿနာမရှိသေးဘူးဒီတော့ဘယ်အချက်ကိုများပိုကောင်းအောင်လုပ်ကြမလဲဆိုတာကို choice မှာဖတ်ကြည့်အောင် A ပြောတာကဒရော့ပ်သဘောလ်စ်ဖရောမ်အဟိုက်အော့ဖ်20ဖီးတ်အင်စတက်အော့ဖ်15ဖီးတ် ခုနကတူတူလှုပ်ထားပါတယ်ဆိုတော့15ဖီးတ်ကိုသူကနည်းနည်းလေးပုံမြင့်လိုက်ပါလို့ပြောတာ20ဖီးတ်ဆိုတော့နည်းနည်းပုံမြင့်လိုက်ဆိုတော့ပုံမြင့်လိုက်တော့ ဘောလုံးတစ်လုံးချင်းစီရဲ့ mass ကိုရဲ့အတိုင်းတာပြီးတော့မှတ်ထားပါတဲ့အဲ့တော့သူသိကျင်တာကမတ်စ်ကပုံများလာရင်မြန်မြန်ပုံပြုတ်ကြမလားဆိုတာသိကျင်တာအဲ့တော့မတ်စ်တွေကိုတစ်ချက်ကသိဖို့လိုတယ်။နောက်ဆိုဒီဘောလုံးတစ်လုံးချင်းစီရဲ့ mass ကိုသိရမယ်။mass ပုံများတဲ့ဘောလုံးကဒီမြန်မြန်ပြုတ်ကြသလားဆိုတာကိုတွေ့ရတယ်ဆိုရင်ဒီ experiment အဲ့ဒီခါကျတော့သူကဆက်စကြင်းမှာအဲ့ဘောလုံးတွေရဲ့ mass ကိုသိဖို့လိုတယ်။ဒါကြောင့် mass ကို record လောက်ရမယ်ဆိုတာကအသေးပဲရှိတယ်။သူ့ရဲ့ ပို့ပြီးတော့အဲ့နှာခါလုံးဆန်းတဲ့အခါမှာနှာခါလုံးကရရတဲ့ရလက်ကတူနေတယ်ဆိုရင်အဲ့အက်စပရီမန့်ကရီလိုက်ဘယ်ဖြစ်တယ်လို့ပြောတယ်။အဲ့တော့နံပါတ်စီကလည်းတကယ်တမ်းတော့ကောင်းတဲ့ရွေးချယ်မှုတစ်ခုပဲ။ဒါပေမဲ့ဘီနဲ့စီကိုနှိုင်းယှဉ်ကြည့်မယ်ဆိုရင်ဘီမှာသူကမတ်စ်ကိုသိအောင်လှုပ်ထားပါလို့ပြောတာ။သိကျင်တဲ့အကြောင်းအရကမတ်စ်များရင်ဘာဖြစ်မလဲဆိုတော့ဒီချယ်ကမတ်စ်ကိ
တူရဲ့အရွယ်အစားကိုသုံးပါတဲ့သူသိကျင်တာက mass များရင်ဘာဖြစ်မလဲပဲသိကျင်တာ size ပိုကြီးရင်ဘာဖြစ်မလဲဆိုတာမသိကျင်ဘူးအဲ့ဒါကြောင့် mass ကလုံးရင်ကျန်တဲ့အချက်အလက်ဒီအားလုံးကိုဒီ experiment မှာအတူတူထားရမှာပဲဖြစ်တယ်ဒါကြောင့်သူ same size လေးထားခဲ့တာကောင်းနေဒါကိုသွားပြီးတော့ဒီမှာ different size လုပ်လိုက်တော့ဒီကလုံးဝမှားနေအဲ့တော့ခုနကဖတ်ပြီးတော့စဉ်းစားခဲ့တဲ့အထဲမှာ B ကအကောင်းဆုံးဖြစ်တဲ့အတွက် answer က B ပဲဖြစ်ပါတယ်ဒါဆိုရင်တော့အခုရှင်းပြပေးသွားတဲ့ example 3နဲ့4ကိုအားလုံးပဲနားလည်မယ်လို့ယုံကြည်ပါတယ်။အာဒီလိုမျိုး GED အတွက်အရေးကြီးတဲ့ video ပေါင်းများစွာကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်လို့ Teacher Ro ရဲ့ Innovative Education YouTube Channel ကို Subscribe လုပ်ထားပြီးပို့အားလုံးကိုပဲဖိတ်ခေါ်လိုက်ရပါတယ်။အားလုံးပဲကောင်းသောနေ့လေးဖြစ်ပါစေ။ Bye bye!